အန်တဲ့နေဆိုတဲ့စကားလေးပြောခဲ့ပြီးပါပြီ။နောက်ပြီးရဲ့အခါကျတော့နားမလည်နိုင်တာပေါ့နော်။တမရော်ကာကွယ်ဦးစီးချုပ်ကြီးကနော်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တဲ့ပြင်ဆင်တိုက်တဲ့အချက်တွေရှိပါတယ်။ပြင်မမယ်ဆိုတဲ့ဟာကိုကျွန်တော်တို့ကတော့တကယ်ကိုယုံကြည်ကြည်ဟိုတာကိုလက်ခံခဲ့တယ်။တကယ်ကိုလည်းလူလားလားပေါ့နော်။အော်တကယ်ပြင်မပဲလို့ကျွန်တော်တို့မှတ်ယူခဲ့ပါတယ်။အဲ့တော့အခုဆိုရင်ဒီနေ့အထိဆိုအချက်၄ချက်ပေါ့အဲ့တော့တကယ်ပြင်ဆင်သင့်ပြင်ဆင်တိုက်တယ်ဆိုတာကတကြီးရွယ်ဦးနဲ့ဦးမင်းမစွမ်းလားเนาะနောက်ပြီးတဲ့အခါကျတော့မတန်မစွမ်းနဲ့မတန်စွမ်းလားအဲ့ဒါကိုပဲပြင်ဆင်သင့်ပြင်ဆင်တိုက်တယ်လို့ဆိုလိုတာလားအဲ့တော့ဒီဟာပေါ်မှာလဲကျွန်တော်တို့တကယ်ကိုနားမလဲတာပါနားမလဲတာကိုနားမလဲတဲ့အကြောင်းကိုပဲရိုးရှင်းရှင်းပြောတာပါမီဒီအဖွဲ့အစည်းမီဒီပုံကိုမှနော်ဒါကျွန်တော်တိုက်ခိုက်လူစိမ့်နဲ့ပြောတာလည်းမဟုတ်ပါဘူးနော်ကျွန်တော်အနေနဲ့မှန်းဆလို့တွေးဆလို့အဖြေမထွက်တဲ့အတွက်ကြောင့်မလို့နားမလဲကြောင်းကိုရိုးသားသားပွင့်လင်းလင်းသားပြောခြင်းဖြစ်ပါတယ်